ဝေတောင်းခံကောင်းစဉ်အားဒါပဲအိုးဝေချာနေတယ်ရဘိုးကြောင့်ဆန်သမီးလေးတယောက်မွေးလာတဲ့အခါကျတော့အညာပြန်ပြီးအမွေတောင်းတာရေးထားတာဗျာချေခွဲစရာကြီးဒေါခင်ကြီးနဲ့တဲ့သမီးလေးကို तू ကအနှီးလေးနဲ့မှာတံမိုးထွေးပြီးတော့ပွေလို့တဲ့မိမကမပွေဘူး तू ကပွေထားတာသမီးကိုကျွန်တော်ကိုချင်းစာလို့ရတယ်ဒီမှာပြင်ကျန်တဲ့ပြီးနေတာပေါ့ဟူမင်းဆိုက်ကောလော်ဂျီလူရဲ့စိတ်ပညာမအေးတွေကတောက်ဖို့တန်းစင်တွေ့တယ်တဲ့အမတို့တတိထားကြီးရက်ကွက်ထဲမှာတရားမှာ99ရောက်ဖေးများကသမီးကိုပို့ချစ်တယ်အကျဉ်းသာကြီးတယ်တိုက်တော်ထင်တယ်နော်ဒေါခင်ကြီးကတားနေတာပို့ထားတာ तू तू ကသမီးဝင် तू ပဲပို့တာအများပို့တာသမီးလို့ချစ်လို့တကယ်တားနေရောက်ရှိတယ်အောင်ဆန်းဦးအောင်ဆန်းလင်းသမီးလေးကနာမည်မေ့နေထားလိုက်တော့မေ့နေလို့မေ့ရှိတယ်နော်မေ့နေလို့ထားလိုက်တော့နော်မမြောက်ပေးနဲ့နော်အမှုကြီးအောင်လုပ်နေတယ်အမှုကြီးအောင်လာလို့နော်အဲ့ဒါနဲ့အညာပြန်တဲ့အခါကျတော့နတ်မောက်ကိုပြန်တာအမွေသွားတောင်းတာတဲ့။ तू ကပွေလို့ယထားနယ်သွားတာ။ဒီမှာရန်ကုန်သူရန်ကုန်သားတွေခင်ဗျားတို့ခရီးသွားသားလားတော့မသိဘူး။နတ်မောက်ကိုသွားပွေရင်သိမယ်နော်။အလွန်တရာသိမ်ငယ်တဲ့မြို့လေး။မန္တလေးလိုအကြီးမဟုတ်ဘူး။ရန်ကုန်လိုကြီးမဟုတ်ဘူး။ရန်ကုန်မန္တလေးကားလမ်းပေါ်မှာနတ်မောက်ရှိလို့လား။ဝေလာဝေး။ပကံကြောင်ဦးသွားတဲ့လမ်းမှာရှိလို့လားခင်ဗျားတို့။ဝေလာဝေး။တတ်တတ်သွားရတယ်။အမတန်သေးတဲ့မြို့လေး။မဖွင့်မြို့ဘူး။ကျောက်ပရောင်းရထားစီးရင်ကျွန်တော်တို့တောင်တကြီးနားကိုသွားတဲ့အခါဖြတ်တဲ့အခါနတ်မောက်ကိုဆင်းလို့ရတယ်အဲ့ဒါကိုသွားကြတာလင်မယားနှစ်ယောက်တည်းမိမဆွဲချင်းနေတယ် तू ကသမီးပွေပြီးတော့အမေဘူတာလေးကတောဘူတာလေးအမားတို့ကျွန်တော်ပြောပြရသေးအကိုတွေကိုဖုံးဖုံးတို့ပေါ့နော်ပြပြောပြရသေးဟိုတုန်းကမဟုတ်ဘူးနော်အခုလည်းဒီတိုင်းပဲတေးသေးလေးပဲတာမန်လေးပဲဘူတာလေးကဆင်းတဲ့အခါကျတော့អော်ပြီးဆင်းချသွားတာလေအမရေအမကျွတ်တို့လင်မယားတွေလာကြပြီဗျ तू အမေကိုလှမ်းអော်တာအညာမှာအမေကိုအမခေါ်တယ်ဘုံကျောင်းဆန် तू အမေကိုအမပဲခေါ်တာပကံညာဦးကြောက်ပတောင်းပခုတ်ကူကလူတွေသွားကြည့်လိုက်အမေကိုအမတဲ့ခေါ်ကြတာမလေးကြုံနေခမနဲ့ပြောတယ်ကျွန်တော်အံဩတာတစ်ခုရှိတယ်ဗာသိလားအဖေါ်မပါဘူးတဲ့ဗျလုံကြုံရေးလည်းမပါဘူးရထဘုရားဆင်းချတော့လည်းမြန်မာနေရောက်ပြဟိုကဆွဲချင်းလေးနေတယ်ကဲတာမန်မိသားစုတိုင်းပဲတဲ့ तू ကသမီးချီင်းနဲ့မခင်ကြီးဒါယေစုအမဟေအမပြို့អော်ပြီးဆင်းချတော့တာတဲ့ဘာမှအဆောင်အရှောက်ခန်းခန်းနားတော့မပါဘူးရှိရနေပြီတော့မှတမတော်ရဲ့အကြီးကလာတယ်ဆိုပြီးမှပဲတွီတွီတွီရွှီရွှီရွှီတွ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 ီမပါဘူးရွှီရွှီဝီဝီဝီဒီတိုင်းတဲ့ဆင်းချသွားတော့အမကြီးဆိုတော့ဟဲ့အောင်ဆန်းတို့မခင်ကြီးတို့လာကြတယ်တော့ကြွကြွကိုညံသွားတာပဲလူရင်းပြောလိုက်ပဲတနေ့လုံးကြွကြွညံနေတာပေါ့လာကြသွားကြဝင်ကြထွက်ကြညိုတယ်ပြောမဲတယ်ပြောဖြူတယ်ပြောဘာညာသားပြောကြွကြွညံနေတာညကြမှာထမင်းဟင်းဘာညာစားမိသားစုထမင်းဝိုင်းလေးပြီးသွားပြီအဲ့တော့မဲအမှန်လေးနဲ့เออสกาปวยคั่วจาบีไอ้ขันมามั่นย่อมมาโบจ้องอองซันตะเกนโตตะมิ่วฉิบုံนี่ป่วยท้ายตันละเนออองซันนี่บาลาลุดตาเลยเมบีนี่เมยอ่ะตะคนเนี่ยบอกเลยตะมิ่วเนี่ยงุ่นจีพี่รออม่าจุอมวยลาต้องน่ะบาจ้าตาโมชูอมวยบาอมวยเลยดิพี่มาคลี้โอป่วยท้ายตันละอม่าพี่อยู่จีซ้ํามาอองเนี่ยจุเนี่ยไม่ดูล่ะอะพวายี่ไอ้เจ้ามาอณีลิโอเผ่แผ่จีรอมาမျက်နှာဝဲဝင်လေးထွက်လာတော့မျက်နှာလေးထွက်လာပဲခလေးမျက်နှာထွက်လာမှာအေးဟဲ့နေကင်းကလူတွေရှုပ်နေလို့ငါတေချာမကြည့်ဖြစ်ဘူးအခုမှနင်းသမီးတေချာကြည့်ရတာနင်းနဲ့တက်ခွက်သေးပဲလေအညာတီးဆိုတော့လေဟိုချစ်စနိုးကြီးရိုးရိုးတန်းတန်းပြောတာနော်ရိုင်းတာမဟုတ်ဘူးနင်းနဲ့တက်ခွက်သေးဒီကောင်မလေနှာရန်ပေါ်ပေါ်နေမဟာနဖူးနေမေယိုကာကတောင်းကယောက်ျားမေယိုကြနေတာပဲခိုင်ခိုင်မာမာပြက်ပြက်သားသားနေဒီကောင်မကြည့်ရတာနင်းလိုပဲမောက်တံမမှန်တာဘာမှလာမလုံးနဲ့ဘာသူမှမကြောက်ဘူးလူတစ်သိန်းလူနှစ်သိန်းလူလေးသိန်းဘယ်ကောင်နဲ့မဆိုရင်ဆိုင်ရင်မဲ့ဆိုတဲ့ကောင်မှနင့်လို့ဟာပြောနေမှာပေါ့ဟဲ့တဲ့အဖွားအဖွားဘယ်အဲ့ကြတော့ခင်ဗျားဘုညိုဆန်းကြည်သာသိတယ်မလားဟိုအရှိန်နဲ့လေအေးပေါ်ပြအမကျုပ်သားပြစ်တာလေနေတာအမအဲ့ဒါကျုပ်သူ့အတွက်မွေလာတောင်းတာအေးပြောစမ်းပါဦးနဲ့အမရေကျုံနဲ့မခင်ကြီးနဲ့ရံကမာခေါင်းချောင်နေတဲ့လာတွေမနေတော့ဘူး။တမီးကိုငကပ်ပတ်ပေးခြင်းလို့ကြည့်ခွစရာကြီးနော်။ရှင်ပြည်သားဆရာတော်ဖျားတို့ကိုဖို့ဖို့တင်းညှင်းညှင်းကြစရာကြီး။ကျန်တဲ့နိုင်ငံကြီးကျွန်တော်မသိဘူးနော်။သူ့ရဲ့နိုင်ငံကြီးတွေဂျပန်ကိုတိုက်တာတွေစစ်တက်မလို့တင်းတော့ကျွန်တော်မသိဘူးကျွန်တော်။လူတယောက်အနေနဲ့တနာစရာကြီး။သူရံကုန်မှာတိတ်ပြီးအကြီးကဲတယောက်အနေနဲ့ဒီကလေးမလေးကိုငကပ်လေးတစ်ခုရအောင်သူမဖန်တီးနိုင်ဘူးလား။ကျွန်တော်ဆရာချီဦးညိုကျွန်တော်ဒေါ်လာဖြည်းဖြည်းပြောမိတယ်
Saya cecun yang hobi alu. Ni leh deh, ngah teri deh, nampai dah jari, siapa meh deh? Meh, siapa meh deh? Orang dekik cokia iyo, nampai dah deh apa? Lo leh leh hari, ngah lupa deh deh meh, ngah lupa deh gua, lo leh leh meh deh. Hello, cok deh, di kelir leh cok, nak kelir pemain jinu, amai deh, awang sangu mui deh wah, amai di cok mui dah dah mula deh, ini deh, macam ni bapil leh deh, awang sangu leh mui deh wah, cok amai di dah bi mui dah mula deh. Ini macam apa hidup ni? Xiao Jia ni ni apa ni? Aku jadi cium mah mui la la. Tapi mungkin ni apa ni? Tapi yang kamu jadi lo, apa luar sahaja ini? Cium tu nengah ni selang ngah luar sahaja macam tu. Tetap jadi be. Mungkin ni suruh apa ni? Makin dia pula shooting muli nenek lu lekong sana ni. Cium apa bau? Tetap dah suruh lekali ni malai bau. Malai muli luji lo malai dia ni. Ngamu dah suruh jahim ada ni. Tunggu tunggu gaya ni. Mui kasar ni suruh nampoli bau. Shui apa yang ini, naga cungin ni lah. Tuh turut hari bawa mula, apa pakai bawa ni bo, shui ni bawa ni hambo. Anak macam ni aja, jangan objek ni lah, cakap emak ye. Tidak mudah, tidak mudah lah. Anak orang terbebas, terbebas semua. Siapa objek emak ye? Anak cakap amati bukan tahu nari. Amati mah pasal ni balik sini, cakap beli bo. Mabelu mah shui ni guli ni, anak mah apa orang nara lihat sini, apa orang zonai balik sini emak ye. Anak ni cakap beli de, cakap yang mah kau bukan lebih mah de. Amati objek bukan tahu nari. Aku ni jine. Kau sih ni, to to fahy, sebab ni ni papa dah papa yali ni, lupa ni papa yali tu mew mew, dah mew dah malah. Pujang saya adu bapa, macam ni memang ia kagai ni ni, pukul ni tu apa? Ini tu, apa yang mew ni? Karena tu orang ada tanya, siapa ni orang? Tapi saya mohon dia, mew cina jalan ni, tapi mohon dia jalan apa? Lupa apa yang mew ni? Ha, apa ni dia? Yang jenis nak jenis apa tu? Memang orang jenis okey dia. Tu jangan tinggal sini lagi. Tali lagi lakukan apa sih mesti sini lagi. Ha, apa ni dia? Memang orang sini lagi. Anak memang anak dua bilik. Tu mesti lulus dekat jalan. Kuat sebab orang lelaki yang kita dapat faham. Orang sangat faham itu. Ngan ini yang saya muda lah bapu. Ngan kali itu yang muda ni. Cium bau ini. Tu sekarang ini jualan apa pun lebih jaya bapu. Mereka tahu korang ni. Ubah ini. Bujang ni ada dua tak kahani. Ada ni kau nama ni. Ngan tahu ni kau yang muda lah. Aci zong bawin ni, ngai zong angsan. Ngati ngamuyo ni, no koyau lo, ni ru miadu yame, macam dia tu, ni sejajar. Tuh tuh tu kau faham, yo yo gani be. Tayashi ni no koyau, sorry, kozashi jauh sediu ya. Koyashi jauh dia diu, korongshi jauh thong diu. Ngapai be ting lah koyja, ngamati di bawah ni, mesti kami jono ni. Amal, juga amamuyo, aku lo lo jenuh lagi lah papu jari, tinggal lagi lo jenuh ni. Filet tu, mui mukai uli juga. Lolo lala, negali mah begini lo. Enam macam tu dahunare. Mah begini apa ni? Ben, mami fikir begini. Kiri, nampak jangan jauh orang bagai lari jatuh. Lama boleh dua dua ni. Biar cari dua lah. Jangan orang ini mah pengin dalam ni. Tangguh yang ni, kena seli laga. Uwe jangan hal mah bawa ni. Jangan seli mah sway ni. Orang sana mui dengan tu kiri kaca nama. Ha gua. Jika dia kong leda, jangan nanti nak beri dia awal ni, meyupion ni.